ခုတင်ဆက်ပေးမယ့်အားစားသင်ကတော့ဗလန်စီယာတိုက်ဆက်မှုဆိုတာတို့ကိုခေါ်ယူနိုင်ခဲ့ပြီလို့စပါတင်အသည်ပြုကြေညာဆွဲသင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်စပါတင်ဟာဗလန်စီယာသင်းမှာစပိန်တိုက်ဆင်မှုဆိုတာတို့ကိုကလပ်စံချိန်တင်ပြောင်းရွှေ့ခြင်းပေါင်26တန်းနဲ့ခေါ်ယူနိုင်ခဲ့ပြီဖြစ်ကြောင်းပြီးခဲ့တဲ့ကြာသပတေးနေ့ကအသင်း website မှာတဆင့် attribute ကြေညာခဲ့ပါတယ်ဆိုတာတို့ဟာတောက်ကြနေမှာလန်ဒန်မြို့ကိုရောက်ရှိလာမှာဖြစ်ပြီးဆေးစစ်မှုပြုလုပ်ပြီးနောက်9နှစ်တန်းတန်းရှိတဲ့စာချုပ်ချုပ်ဆိုသွားမှာဖြစ်ကြောင်းလသာဖြင့်တပတ်ကိုပေါင်6တန်းမှာ8000ခွဲတိရရှိမှာဖြစ်ကြောင်းယခုနေရာဒီစပါတင်ခေါ်ယူတဲ့တတိယမြောက်ကစားသမားဖြစ်လာမှာဖြစ်ကြောင်းကြေညာခဲ့ပါတယ်ဒါအပြင်စပါတင်နေနဲ့ယခုကဲ့သို့ဆိုတာတို့အားကလပ်စံချိန်တင်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူခဲ့ခြင်းမှာဂါရက်ဘေးကိုရောင်းထုတ်ရန်တေချာပြီဖြစ်ကြောင်းလည်းဗြိတိန်မီဒီယာများကသုံးသပ်ခဲ့ကြပါတယ်။စပါတင်ဟာဆိုတာတို့ပါဝင်ကစားသမားအသစ်၃ဦးအတွက်ပေါင်တန်း90နီးပါးကုန်ကြမှာဖြစ်ရာဘေးကိုရောင်းထုတ်ခြင်းနဲ့သာငွေပြန်ရှာလိမ့်မှာဖြစ်ကြောင်းလည်းသုံးသပ်ခဲ့ကြခြင်းဖြစ်ပါတယ်။စပါတင်ရဲ့တောင်ပံကစားသမားဂါရက်ဘေးကလည်းပြီးခဲ့တဲ့ကြာသပတေးနေ့မနက်ပိုင်းကအသင်းရဲ့လေ့ကျင့်ရေးအစီအစဉ်မှာနီးပြဘိုရက်စ်နဲ့တွဲဆောင်ဆွေးနွေးမှုပြုလုပ်ရမှာရီယဲအသင်းတို့ပြောင်းရွှေ့ကစားလို့ကြောင်းဖွင့်ဟပြောကြားခဲ့ပါတယ်။ဒါ့အပြင်ကာရာဘေးဟာသတင်းသမားများနဲ့တွဲဆောင်ရမှာကျွန်တော်ဒီနိုင်ငံကထွက်သွားရမှာကိုမကြောက်ရွံ့မိပါဘူး။ကျွန်တော်က15နှစ်သားကလေးကအိမ်ကထွက်လာခဲ့တာပါ။ကျွန်တော်ပရီးမီးယားလိဂ်ကထွက်ခွာပြစ်ခဲ့ရင်တခြားဘာသာစကားတစ်ခုကိုသင်ယူရပြီးကျွန်တော်ရဲ့ဘဝပုံမှုတိုးတက်လာဖို့ရှိပါတယ်လို့ပြောကြားခဲ့ပါတယ်။အဲ့ဒီအချိန်တွေမှာရီယဲနဲ့စပါတို့ဟာဘေးရဲ့ပြောင်းရွှေ့အတွက်ဆွေးနွေးညှိနှိုင်းမှုမှာတိုးတက်မှုရှိလာခဲ့ပြီးရီယဲတင်းနေနဲ့စပါတင်းရဲ့တောင်းဆိုမှုကိုလက်ခံဝယ်ရှိနေကြောင်းသိရပါဗျ။စပါတင်းဟာဂါရက်ဘေးအတွက်အသက်တင်ပြောင်းရွှေ့ခြင်းယူရိုတန်းတရာနဲ့လူငယ်တိုက်စစ်မှုမိုရာတာကိုအလိုက်ပေးရန်တောင်းဆိုထားတာဖြစ်ပြီးရီယဲတင်းကလည်းလက်ခံလိမ့်မယ်လို့သုံးသပ်ဖော်ပြခဲ့ကြပါဗျာ။